ရုပ်လိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပပြည်သူအားလုံးနှစ်သက်မင်္ဂလာနဲ့အတူကျန်းမာချမ်းသာဝမ်းသာကံကောင်းကြပါစေ။ဖေးသောကမှန်သမျှကင်းဝေးကြပါစေလို့ဆုတောင်းလိုက်ပါတယ်။ဒီ18ရက်နဲ့24ရက်ကြာမှာချိုးရီနတ်ခတ်တွေကံတရားတွေရာသီဆက်ဝင်းအပြောင်းလဲတွေကိုမိမိတို့ရဲ့ကံတရားတွေနဲ့တိုက်ဆိုင်ပြီးဟောကြားပေးမှာဖြစ်ပါတယ်။ကိုရာသီဘွားတွေကဇန်နဝါရီ27နဲ့ဖေဖော်ဝါရီ18ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေကယခုကာလမှာလူဟောင်းနေရာဟောင်းအလုတ်ဟောင်းစီးပွားဟောင်းများအတိုက်ပြန်ပေါ်တဲ့အချိန်ယောဂအဟောင်းတွေပြန်ပေါ်တဲ့အချိန်မိမိနဲ့အတူလို့အတူနေတဲ့လူတွေကလန့်တိုက်မယ်ပြဿနာရှာမယ်မလေးမသားလုပ်မယ်အထက်လူအောက်လူတွေညစ်ပတ်မယ်အဖွဲ့အစည်းများနဲ့ထိတ်တိုက်ရင်ဆိုင်ရမယ်စိတ်မြန်လက်မြန်မဆုံးပြလိုက်ပါနဲ့အမှုခေါ်ယူတယ်လို့ဖြစ်သွားပါလိမ့်မယ်နောက်ကြောင်းပြန်လှည့်နေရတာနဲ့ရှေ့တူရမယ်ကိစ္စတွေရောင်းဝယ်ဖောက်ကားရာသူကိစ္စတွေလက်လွတ်နေပါတယ်အိမ်ထဲမှာလည်းတယောက်ပြီးတယောက်နေထိုင်မကောင်းဖြစ်မယ်လက်တွေကလည်းပိတ်ဆို့နေတယ်အဲဒီကြားထဲမှာမကောင်းပြောမကောင်းဆိုမကောင်းချင်တာနဲ့ပတ်ဝန်းကျင်မှာကြားနေရတယ်။ခေါင်းကိုက်ဝေဒနာတွေခံစားရမယ်။နှလုံးသားအိမ်တော်ချစ်သူတွေထိတ်တိုက်ရင်ဆိုင်မှုပြဿနာရှာလာလိမ့်မယ်။ပြောမယ်ဆိုရင်တော့ဗျာအညာတဲ့ကိုတဲ့တဲ့ရောက်နေပါတယ်။မွေးနေမွေးရမွေးလာလည်းရောက်နေ။အဲ့တော့အားအားအားလုံးကောင်းသွားဖို့ဆိုရင်ဖြစ်နိုင်ရင်တော့နေ့တိုင်းဖျားတဆူသွားခုနှစ်ရက်လုံးလုံးလှူနိုင်တဲ့ပန်းရည်ကြမ်းတွေလှူတပြက်စီးလဲရွှေတင်ကန်းကဖျားမှာထိုင်ပတိစိတ်ပေးသည်ရငှက်တွေငားတွေစာလေးတွေခိုးတွေခွေးတွေကျွေးပါလွတ်ပါအဲ့လာမှမဖြစ်နိုင်အိမ်မှာပဲပန်းရည်ကြမ်းစီမီဆွားနေကပ်ပြီးစိတ်ငြိမ်သွားနေပရိပဌာန်းနေရလောဘဒေါသမောဟတွေထိမ့်လိုက်ကိုယ်တိုင်ဘာပြဿနာမှလိုက်မရှာနဲ့အဝိဟောင်းဓာတ်ပုံဟောင်းမီးလောင်ကျွမ်းထားတဲ့ပစ္စည်းဟောင်းဖုံးပြက်ကျိုးပြက်အိမ်မှာရှိတဲ့အဆောင်ရဲတွေကအမျိုးမျိုးအားလုံးဖယ်ရှားပြတ်ပါမင်္ဂလာအရက်တွေမှာရေမွေးဖျက်မှာမိသားစုလောက်ကိုင်းနေတဲ့ကောင်းကျိုးတွေပူပေါင်းဆောင်ရွက်ပေးပါဒီချိန်မှာရှားရောင်ပတောက်ရောင်ရွှေရောင်ငွေရောင်ပရမားရောင်တွေဝတ်ပါကြက်ကြက်တဲတဲတွေမဝတ်ပါနဲ့နှစ်ခွန်လေးပတ်လဲထီကန်ဆန်းပါအုပ်စုလိုက်ထိုးပါနောက်တော့ပုရိသဓမ္မသာရတိတနည်းကိုပရိစ္ဆေပါစေမယင်ကြီးသောနတ်လူမြမတ္တဝါတို့ယင်ကြီးအောင်ဆုံးမတော်မူရ၌အတုမရှိအောင်ပွဲဝင်သောမြတ်စွာဘုရားတတော်တမိသောအနုတ္တောပုရိသဓမ္မသာရတိဂုံတော်မြတ်ဖြင့်ပရိစ္ဆေပါစေရသောကုသိုလ်ကြောင့်ယံမှန်သမျှမကောင်းတာမှန်သမျှဂျိုသီးတတကန့်ဆိုးမိုးမောင်မှန်သမျှမမြင်မတွေ့မကြုံရပဲကောင်းကျိုးအနန္တချက်ချင်းရပါသည်လို့ဆုတောင်းတေကြပါအတိုက်ခံနေလွတ်တယ်ရန်နေလွတ်တယ်ကံကောင်းမယ်ဓမ္မပူဇာပိတ်တည်ဖွင့်ပေးပါငွေဝင်ဖို့ဆိုရင်တော့ဒီချိန်မှာခဏလေးတိခံမဝင်သေးဘူးဘာမှလှုပ်လို့မရအောင်အဲ့တော့ကောင်းအောင်ပေးများများရွတ်ပါကုံရာသီပွားများမိသားစုများဘေးရန်ကင်း၍ကျန်းမာချမ်းသာလူရာပြည့်စုံပါစေ